โอเคป่ะสําหรับဒီနေ့ပြောပြပေးမယ့်ဟာတွေကကျွန်တော်ဒီ OSC tablet တွေက Moray ထဲမှာဆိုလို့ရှိရင်အမြင့်ဆုံးဖြစ်တယ် Moray S4 တွေကြောင့်ဟုတ်ကဲ့ကျွန်တော်အခုဒီတက်ပြပေးတဲ့ဟာကကျွန်တော်အခုရှိမှာဝယ်မယ်ဆိုလို့ရှိရင်ရမယ် keyboard လက်ဆောင်တွေပဲဖြစ်ပါတယ်တခါရေးရှင်းပြပေးစီလို့တက်ပြီးပါပေါ့နော်ပြီးလို့ရှိရင်ဒီဥစ္စာတွေကသူ့ရဲ့ဒီ Moray S4 ရဲ့အကြောင်းရှင်းပြပေးပါနော်ဒီ Moray S4 ကကျတော့သူက Brandon Wentworth တောင်တောင်းပေးထားတယ်ဗျာကျွန်တော်လိုမျိုးပြောရတော့ဗီဒီယိုကြည့်ရတဲ့တွေအတွက်ဆိုလို့ရှိရင်ဒါတွေက site ကလည်း14လက်မှာဆိုတော့လောကအစက် site ကလည်း14လက်မှာ Brandon 128GB ကိုတုံးမိထားတယ်သူရဲ့ Android version ကလည်းတွဲပြားလောက Android version တွဲဆိုတာအရင်မိုက်တဲ့ထဲမှာပါလိပြောလို့ရပြီးရင်ဒီ S4 လေးကိုအကြိုက်ဆုံးအချက်တစ်ခုပြောပါဆိုရင်သူရဲ့ battery power သူရဲ့ battery power က 2200mAh ကိုတုံးမိထားတယ်ပြီးတော့တခုတော့ရှိတယ် 2200mAh ကိုတုံးမိထားတဲ့အကြောင်းသူရဲ့ဒါလေးကနည်းနည်း weight လေးပါမယ်ပေါ့နော်ဒါပေမဲ့ weight ပါတာမျိုးအားကိလာမျိုးပြောပေါ့နော်ပြောရမယ်300နဲ့ performance ပိုကောင်းတာမျိုးပဲကြည့်သေးခြင်းနဲ့ပေါ့ဒါလေးဟုတ်ကဲ့ဒီဥစ္စာလေးရဲ့ဈေးလေးပေါ့ဒါလေးရဲ့ဈေးလေးကျတော့3D လေးနဲ့ရမယ်ခုနသိန်း D ကိုမှကျွန်တော်တို့ကအခုချိန်မှာဝယ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ OSC tablet ရောင်းကနေပြီးတော့မမိုးတသိန်းပြန်ပြီးရဲ့အစီအစဉ်ရှိရပေါ့နော်မမိုးတသိန်းပါဟုတ်ပါတယ်တသိန်းပြန်ရမယ်အစီအစဉ်နဲ့ဆိုတော့ခုနသိန်းနဲ့ဝယ်ရင်ကျွန်တော်တို့6သိန်းနဲ့ရမယ်6သိန်းနဲ့ရမယ်အပြင်ကိုဒီလို keyboard လေးလက်ဆောင်လေးလည်းရမယ် keyboard လေးက5000ကျော်ပေးရမယ်ပေါ့နော်အဲ့ဒါကိုလည်းလက်ဆောင်ရအောင်ပဲဗျာပြီးကျွန်တော်တို့ OSC tablet ကဘယ်တစ်နှစ်ကိုဝယ်လို့လဲအာမခံတက်မြင့်ပေးထားတယ်အာမခံတက်မြင့်ပေးထားတဲ့အပြင်ဘုံမှာကျွန်တော်တို့ဒီဝယ်ပြီးတစ်ပတ်အတွင်းမှာ user error မဟုတ်ပဲနဲ့ service error ဆိုလို့ရှိရင်လည်းကျွန်တော်တို့ကအစ်စ်တလုံးပြန်လဲပြီးရဲ့အစီအစဉ်လည်းရှိတယ်ပေါ့နော်ဟုတ်ကဲ့ new user validation တော့ဆိုရင်အဲရောက်လို့ရှိရမယ်ကျန်တဲ့နေတွေဆိုလို့ရှိရင်တော့ကျွန်တော်ဘက်ကဝင်လဲဝင်လာနဲ့အကားတက်ရောက်ပြီးဒီအာမခံအပြင်နဲ့ပို့ဆောင်ပေးပါရနော်ပါယူခြင်းလေဆိုလို့ရှိရင်ကျွန်တော်ဒီ comment လေးမှာဖုန်းနံပါတ်ရှာပေးထားတယ်ဒီဖုန်းနံပါတ်လေးကိုဖုန်းဆက်ပြီးရောဖြစ်ဖြစ်ဘိုင်းဘာနေပဲဖြစ်ဖြစ်ဆက်သွင်းနိုင်ပါတယ်ဗျာ